ဖြူတွေတစ်ခါပြန်နှဖို့ဘယ်လိုကလူပညာမတတ်နိုင်စွမ်းသာလောကရမရာဝိပေရဲ့မျက်ကျေးဇူးတွေဝိမေရဲ့မျက်ကျေးဇူးတွေဆက်လို့မကုန်ဘူးပင်ဖြူတွေတစ်ခါပြန်နှဖို့ဘယ်လိုကလူပညာမတတ်နိုင်စွမ်းသာလောကဓမ္မရာဝိပေရဲ့မျက်ကျေးဇူးတွေဝိမေရဲ့မျက်ကျေးဇူးတွေဆက်လို့မကုန်ဘူးနာကိုရင်တွင်တွေထွေရဲ့မြေတာနှက်ခဲသူတွေအောင်မှာရှာတဲ့လုံးစားနာလိုက်အောင်မဲ့မိပါတပါကိုတွေ့ရင်တော့ရှိသမျှအားနဲ့လုံးကျွေးမယ်လို့ရေဆိုရာဆောင်စင်မြေရေဆိုရာဆိုင်ရုံရှိတဲ့ကြောင်းနဲ့စေမရင်ခဏလေးကားလို့လူကြုံရင်ခဏလေးရဲ့အမြင်ပေါ်နိုင်တရားဓမ္မပွဲဝိုင်းလို့ရဲ့အရာတိုင်းမှာပြေဆုံးစွာထားနိုင်လို့ရာအကျိုးစားမှာအမေရာကိုနောက်ဆုံးမသွားတဲ့တရားရွှေအရေးအောင်ငြိမ်းချမ်းမှုရသွားစေတယ်ဆွေမျိုးဆိုင်ရင်လူမရဲ့အကုန်မျိုးကြီးပဲဘဝပဲမေရဲ့ဆိုင်ရင်မန်တမ်းဖို့ကြည့်သမို့ဆိုင်လေဟာကြုံရခဲ့လို့ကတော့ခံပါလို့တရားဓမ္မပွဲကြပါဝဲအရာတိုင်းမှာပြေဆုံးသွားထားနိုင်ဖို့ရာအကျိုးစားမှာအဖေရွာကိုနောက်ဆုံးမသွားတဲ့တရားရွှေအရေးအောင်ငြိမ်းချမ်းမှုရသွားစေခြင်းနာကိုရင်တွင်တွေထွေတဲ့မြေတာနှက်ခဲသူတွေအောင်မှာရှာတဲ့လုံးစားနာလိုက်အောင်မဲ့မိပါတပါကိုတွေ့ရင်တော့ရှိသမျှအားနဲ့လုံးကျွေးမယ်လို့ရေဆိုရာဆောင်စင်မြေရေဆိုရာဆိုင်ရုံမရှိတဲ့ကြောင်းနဲ့ခဏလေးကားလို့လူကြုံရင်ခဏလေးရဲ့အမြင်ပေါ်နိုင်ရဲ့ပင်ဖြူတွေတစ်ခါပြန်နှဖို့ဘယ်လိုကလူပညာမတတ်နိုင်စွမ်းသာလောကဓမ္မရာဝိပေရဲ့မျက်ကျေးဇူးတွေဝိမေရဲ့မျက်ကျေးဇူးတွေဆက်လို့မကုန်ဘူး